မောင်မီဆွေရုပ်တော်ခြင်းပေါင်းတော်ဗျာအရိယသဘေဝင်သမုဒိသံဃာတော်ကေရှင်တို့မြတ်သည်ကရုဏာရှိတာမေတ္တာပွားလည်းသစ္စာတရားဟောကြားဆုံးမတော်မူရန်ဓမ္မတနပြေမောသူကြွရောက်တော်မူတာဖြစ်ပါ၍တရဏဂုံ၃ပါးနှင့်တကားအင်္ဂါ၈ပါးနှင့်ပြည့်စုံတော်မူသောသီလတော်မြတ်ကိုခံယူဆောက်တည်ကြရအောင်ယိုသေးစွာရှိခိုးကြတော့ကြပါစို့ခင်ဗျာ။ဘောဓာတာဘောဓာတာဘောဓာတာကာယကံဝစီကံမနောကံတမ္မဒေါသခတ်သိသောအပြည့်တို့ကိုကြောက်ပါစေခြင်းအကျိုးသာပထမဒုတိယတတိယတကြိမ်တကြိမ်သုံးပါးပါဘုရားယေနာဘုရားယေနာသံဃာယေနာယေနာယေသုံးပါးဒုတိလိပါစေရာဓမ္မတို့အားယူသိဉာဏ်တို့သောမူ၍ရှိခိုးပူဇော်ဘုရားမန်လျှောက်ကတော်ဝါဤရှင်ဗျာယံတယံသံဃာရဏတော်မြတ်သုံးပါးတို့ကိုယူသည်မြတ်နုလဆုံမူ၍ရှိခိုးပူဇော်ဘုမြတ်မန်လျှောက်ကြောကြတော့ကောင်းမြတ်သောစေရဏသရံပညာဝိရိယတို့ကြောင့်မိမိတို့လူရှင်တောင်းတသောမဦးမနာမသိမြင်နေသောနိဗ္ဗာန်သို့၎င်း1500ကိလေသာတို့ဤချုပ်ရာငြိမ်းရန်သိဉာဏ်ဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့ပွားများအထုဆဲဖြစ်သောဝိပဿနာဉာဏ်သည်ဒေမေစွာမညံတို့ကျေးဇူးပြု၍နိဗ္ဗာန်သို့လွယ်ကူချမ်းသာစွာရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်စေ။သုသာအထုပါမိရှင်ဗျာ။ဆုလပါမိသိရေနာသာအရှင်သာသမဏေကံသ
Tadiyambi Bodhendranagisami, Tadiyambi Tamandranagisami, Tadiyambi Tankandranagisami. Tidrana Kamanambri Bonam. Anadi Bada Viramani Dekavaran the Mati Yami. Adina Dana Viramani Dekavaran the Mati Yami. Abhyamasari Yaviramani Dekavaran the Mati Yami. Mudhavata Viramani Dekavaranda Madhiyami. Duramireya Mizabhamadya Dhanna Viramani Dekavaranda Madhiyami. Vikala Bhosana Viramani Dekavaranda Madhiyami. Nissa, Hita, Vatita, Viduka, Vedana, Malakanda, Vilepana, Karana, Mandana, Vivudana, Dana, Viramani, Vikavaranda, Madhyami. Osandayana, Mandayana, Viramani, Dekavaranda, Madhyami. Idami Bonyam, Adhavakayam, Panahotu, Idami Dilam, Nibhanatha, Viseya, Hotu. Abhamadi na tambadita. Kebono digini nyandia weji mesage. Tungse debo nana sejawala maji jangkundo nanda dadawa miyabo kebono meda dadwe kudo pijayao. Wonga meta go to cow time be by me, do the Romia don't see you so you meta mea, a man saying, sign, put up, let you out. Kusik Nepsha, Piyam Kua, Chanda Jabazi. Piyankwa Chanda Javasi. Kusinyata Piyankwa Chanda Javasi. Kusinyata Piyankwa Chanda Javasi. Andrake Shogashi Kaunche Mingala Jizongsi. Andrake Shogashi. Kaunche Mingala Jizongsi. Sasiwa, Yila, Jiva Tuta Javasi, Sasiwa, Yila, Jiva Tuta Javasi. Sasiwa, Yila, Jiva Tuta Javasi.
်ကောင်းကျိုးဖြိုင်ဖြိုင်ရပါစေလူနိုင်တန်နိုင်ဒီကန်နိုင်ကောင်းကျိုးဖြိုင်ဖြိုင်ရပါစေစကြဝဠာမှာရှိကြပုံသောအနန္တတ္တဝါများဘောမေတ္တာထက်တွင်ပို့လို့ပြီးတဲ့အခါဘုံဘုံတို့ဒီကနေ့ညဓမ္မသဘင်ကိုစတင်လိုက်ကြအောင်ဒီကနေ့ညသာသနာတော်နှစ်2560တခုနှစ်ဘောဇံတက္ကရ1389ခုနှစ်နေုံလပြည့်ကျော်3ရက်နေ့ခရစ်နှစ်20196လပိုင်း12ရက်နေ့ညချမ်းကာလဝေကျေးဇူးတော်ရှင်အက္ကမပန္တိတမဟုတ်ဆရာတော်ဘုရားကြီးတရားဌာနရှမ်းကုန်းတိုင်းမော်ဘီမြို့နယ်ပံပွေးကုန်းကြီးရွာအုပ်စုဘုရားလန်ကြီးရွာမင်္ဂလာတိုက်မော်ဘီသူ့မင်္ဂလာဝိလာပိနီဓမ္မယုံတော်ကြီးတွင်၌ဓမ္မပူဇနိယနေရာဌာနမင်္ဂလာတိုက်မော်ဘီဤကိုစီဗရဏနာယကဆရာတော်ဒုက္ခမင်္ဂလာဒေဩဆရာတော်ဤ16ရက်6လ2019တောက်ကြမည်သတ္တော50ပြည့်ရွှေရတုဝိဇာဒပူဇာမင်္ဂလာအကျိုးဓမ္မသဘင်ပွဲများဆင်ခြင်းပါရာသောတာမြောင်မြတ်ဓမ္မတိမာအလုံးစုံတရားချစ်ခင်သူတော်ရှင်များအတွက်ဒီနေ့ညမစိုးရင်ရှင်ဘုရားပြည့်သင်္ချာပို့ချဟောပြပေးမယ်တရားတော်ရဲ့ကောင်းစဉ်ကထိတ်ဆုံးမှာအမေရဲ့အတရားပါလေသူတရားကိုတရားမင်းရလဲကောင်းချီးပေးပြီပြောင်းဝင်စားမှာပဲသူကကောင်းချီးတွေပေးလို့အဲတော့ကြားဖို့ကြားကြရလားမသိ
ဒီတရားကောင်းစဉ်လေးပြောကြည့်ပါထိဆုံးမှာနေဒီထိဆုံးမှာနေဆိုတဲ့တရားဒေသနာတော်မြတ်ကိုမဟောကြားမိမနာကြားကြပေလိတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွဋ်ထန်းသဗ္ဗေညုမြတ်စွာဘုရားလောဘဒေါသမောဟဆိုတဲ့ကိလေသာရှင်တို့တွေကိုအစဉ်အမြဲအောင်ပွဲခံတော်မူခဲ့သောမြတ်စွာဘုရားဘုနာတိဒုက္ခအလုံးကိုအောင်ပွဲခံတော်မူခဲ့သောမြတ်စွာဘုရားဒုက္ခရံသစ္စာလေးပါးမြတ်တရားကိုသိမြင်၍ကိလေသာတွေကိုအောင်ပွဲခံနိုင်ခဲ့သလိုသတ္တဝါတွေကိုလည်းလောဘဒေါသမောဟဆိုတဲ့ကိလေသာရှင်တို့တွေကိုအောင်ပွဲခံနိုင်အောင်ဟောမြတ်ဆုံးမတော်မူခဲ့သောမြတ်စွာဘုရားဒုက္ခရောတိုင်းဩနာတိဒုက္ခတွေကိုအောင်ပွဲခံနိုင်ယူခဲ့သလိုသတ္တဝါတွေကိုလည်းဩနာတိဒုက္ခတွေကိုနိုင်ယူအောင်ပွဲခံနိုင်အောင်သုမသွန်သင်တော်မူခဲ့သောမြတ်စွာဘုရားဘုရားတော်အောင်တော်မူမြတ်စွာဘုရားကိုယ်တော်မြတ်ကြီးကိုရှေးဥစွာရှိခိုးပူဇော်လိုက်ကြရအောင်အလုံးကိုစီလက်အုပ်ချီဘုနာတေဝိစေတုံမေဇေတောတရတောဇေယံနတထံဗံသဗ္ဗသန္တံကရမေဇယမေကလံဩအန္တရကိယဆွေရှင်၍ကောင်းခြင်းစင်ငါမရှင်းသာအောင်မင်္ဂလာကြီးဖြစ်ပါစေတည်းနတထမံဓမ္မနိလူကူညီမိနဲ့ယံဘဝေယံမြန်မာလေးမရှိပါပဲသဗ္ဗတန္တံကုဏရှိမပြတ်တသိမ့်ထွဲသူယေသဘွေချူအေးလူသာလျှင်စေရန္တုအောင်ရာစီကအောင်နိလနိုင်မိညာမလေးအပေအစတေကနံကမဆရိမြောဘယအောင်လင်းလံပြဒေနာရမုပိဒံသောစေရန္တုပါရမေစဘုံလနဲ့ဆုံးဖြင့်ချက်တုံမလွေဝေရင်မရှောင်နွေရင်ပြောင်းတော်မူပိဋ္ဌာသောဒေတဝမကဲ့ရောင်လျောင်ရှောင်ပြန်မှအောင်လန်ဆွဲ့ဆွဲ့လွတ်တလူလူအောင်တော်မူပြည့်ရှင်ကိုယ်တော်မြတ်ကြီးအားမိမသည်တွင်အောင်ကျွေးတင်၍အောင်မြတ်မြို့ဘုရားတပည့်တော်ဤဝိဇ္ဇတော်မရှောင်ခပ်ဲခောင်းနေ၍အောင်ရင်းကြီးအောင်ပါရခြင်းဂျိုးငါနမောအံဘိတိတဘောကိုကိုအမျိုးစုံမဆိုင်တန်တရှိခိုးကြောလိုက်ပါဤမြတ်စွာဘုရားမေမောဒီကေအောင်ကျွေးတင်၍အောင်မြေမြောဘေတတိတော်အားဆေယမေလံတိတ်အောင်နမိတ်နေအောင်ဘိသိကွဲအောင်ဟိခြင်း၍အောင်ခြင်းဆင်ရမင်္ဂလာကိုတရသဖြင့်အနုဝေခယုဖြင့်
ေယတုဘုံမေရုတုံအောင်အဘုံဘုံအမှုဣစေဘုယုပိရမှုပါအောင်တော်မူအရှင်သူမြတ်ကြီးဘုရားထိတ်ဆုံးမှာအမေပြိဿီဗတ္တရလည်းဟိဘုန်းတော်ဒီတရားကိုမြတ်စွာဘုရားရှင်ကိုယ်မြေကြီးဟောကြားဆုံးမတော်မူခဲ့တဲ့ဓမ္မပဒပါဠိတော်ဓမ္မပဒအဋ္ဌကထာမှာလာတဲ့ဓမ္မပဒဝတ္ထုတပုဒ်ကိုခြေခံပြီးတော့တံပုတ်ကြီးမှလည်းမိဘကြီးစုဘုန်းတော်ဟောကြားมาဖြစ်ပါတော့ဘုန်းတော်ဒေဝဆရာတော်ဝတ္ထုမင်္ဂလာရဲ့တတော်90ပြီမွေးနေ့မွေးနေ့ဆိုတော့ဘုန်းတော်ကဘုသူ့ကိုသွန်တတိယတော့ဆိုတော့ဒေဝဆရာတော်ကိုမွေးပေးခဲ့တဲ့အမေကိုတတိယမွေးနေ့နဲ့အမေနဲ့မွေးနေ့ခွဲလို့ရသလားဟိဒေဝဇရလူအလွန်အမြဲတမ်းသာသနာတော်အတွက်လောကအတွက်နိုင်ငံအတွက်တမို့ကြီးမှလို့နဲ့သာကောင်းခြေရနာတပန်းကိုမွေးဖွားပေးလိုက်တဲ့အမေအကြောင်းမလို့ဘုန်းတော်ဒေဝဇရရဲ့မွေးနေ့မေကျေးဇူးကိုပဲရချင်းဖြစ်လို့ဇင်းများတွေဟောပြီးတော့ဘုလိုတရားပညာများပေးကောင်းဖို့ရှိရပါတယ်เนาะတော့တရားလည်းဟောလို့ကောင်းတော့မှာဉာဏ်မင်းကြီးလည်းအားပေးလို့ရှိသေးတယ်ဘိုးရော်လည်းဘုန်းတော်တရားပွဲတော်စားမှာပဲကြံပေါ်ကြံကြရလားမသိဘူးသူကတော့ကျုပ်ကံတော်ကျုပ်သိမ့်ကြတော့ကဲဘုန်းတော်မိုးစဲအောင်လို့နည်းနည်းလေးတရားထိုင်ပြီးတော့ဘုန်းတော်စောင့်ကြပါနော်ကဲအားလုံးဘုံမစဲမခြင်းတရားထိုင်ကြတာဘုရားနော်အဲဘုံလည်းပြင်မောတရားထိုင်နေတယ်တို့ကောင်းတို့လည်းပြင်အောင်ကနေတရားထိုင်ကြကဲအားလုံးလည်းနည်းနည်းပြေထိုင်လို့ရှိရင်လည်းထိုင်ဖို့ပစ္စည်းတို့ထိုင်လို့ရှိရင်လည်းထိုင်ဖို့တို့ဒီနေ့ရှုမဲ့နေကြဒီကနာတရားကျေကျေစံပေါ်မြအထုတ်ပြီးအချိန်ရှိတဲ့လုံလောက်ဆက်လက်ကြအောင
ွေယောဂီများတရားဟောလို့ရပါပြီ။တရားမင်းတရားထိုင်ကြရတာပြန်ပြီဒီကြောင်မရှိတော့တာပဲဒီပိပိကြားရလာဒီနောက်ကပိပိကြားရဲ့နောက်လို့ရှောက်တာဝင်ကြုံမကြောက်ကဲမကြမ်းလေဟောမယ်ကြမ်းလေဟောမယ်နော်ခင်ဗျားတို့မကြမ်းလေကျုပ်တပါးတွေတော့ကြားတယ်ကျုပ်တရားကျုပ်ပြီးဘူးပဲရေးကြည့်ဟုတ်လားကျုပ်တရားကျုပ်ပြီးကျုပ်လည်းကျုပ်တာဝင်ကျုပ်ကြည့်ပြီးကဲဘုန်းကြီးရဲ့တရားကောင်းစရာပါတယ်လေဒီဆုံးမမေးတဲ့နော်ဒီကတော့ဒီကောင်းစင်ကဘုန်းကြီးရဲ့ကောင်းစင်တော့မဟုတ်ဘူးဒီကောင်းစင်ဘယ်ရရလို့ဆိုတော့အစိုးရရဲလေးစီရရကျုပ်တို့ဘုန်းကြီးတွေကလည်းတရားဗျာကြတော့ပြီတခြင်းနေရာရလို့ရခင်ဗျားတို့ပြောတဲ့စကားတွေရလို့ရပါတယ်ကျုပ်တို့ဘုန်းကြီးတွေတွေ့တော့မြင်သမျှကြားသမျှဘာဖြစ်လဲတရားဖြစ်တာနော်ဒီနေ့ဘုံရှင်လေးရဲ့တခြင်းကြားလိုက်ရရှင်လေးရဲ့ထိတ်ဆုံးမှာအမေးထိတ်ဆုံးမှာအမေးဟောတာဟုတ်ကောလိုက်တော့ဘွာသူကဒေဆုံးမှာအမေးလို့ဟောလိုက်တယ်ဟောလိုက်တယ်ဘုန်းရဲ့နှလုံးသားကြီးတုန်ခံသွားတယ်ပြောရင်အဲ့ဒီတခြင်းကဘုန်းဘုန်းကိုဟက်တီစေတဲ့တခြင်းဘာဖြစ်လို့လဲဆိုတော့ဘုန်းဘုန်းမှာအမေးရှိအဖေကတော့လွန်ခဲ့တဲ့25နှစ်လောက်ပဲလွန်ခဲ့တဲ့25နှစ်လောက်ကပဲနတ်ပြည်တက်သွားကိုဘေကိုဆိုတော့နတ်ပြည်ပေါ်လာအဲ့တော့ဘုန်းဘုန်းအမေခုအသက်89နှစ်ရှိပါရေလေးရထိတ်ဆုံးမှာအမေထိတ်ဆုံးမှာအမေလို့ဟောလိုက်တဲ့အခါဟုတ်သားပဲအမေနဲ့ထိုက်တန်တဲ့နေရာကထိတ်ဆုံးမှာဟုလို့ဒါပေမဲ့မိသားရေထိတ်ဆုံးမှာနေရာရတဲ့အမေနဲ့ဘိဆုံးမှကြောင်ထိုးခံနေရတယ်အမေဘယ်ကများလို့ခံစားချက်တွေနဲ့များအောနေသလားမသိဟုတ်တယ်ဘိသိအမေနဲ့ထိုက်တန်တဲ့နေရာကထိဆုံးမှဒါပေမဲ့အမေတော်တော်များများရနေတဲ့နေရာကဘိဆုံးမှဘုံကရဲ့အမေကိုဘယ်နေရာထားမလဲလို့ဘုံဘုံစဉ်းစားတဲ့အခါဘုံဘုံရဲ့အမေတော်အေးလူဟာဘုံဘုံရဲ့ဘဝမှာထိတ်ဆုံးမှာပဲနေရာရမ်းတင်တယ်။ဘာဖြစ်လို့လို့ဆိုတော့ဘုံဘုံဗုဒ္ဓဘိယဆိုတဲ့လူသားဘဝဘသူမွေးလို့ရတာဘသူပေးလို့ရတာမှန်လားကေဘိဒယဥသူမင်္ဂလဒေဝဆရာတော်ရဲ့လူသားဘဝဘသူမွေးလို့ရတာဘသူပေးလို့ရတာဒါဆိုရင်ဘုံဘုံတို့တွေသူတော်ကောင်းတို့တွေကိုဖန်ဆင်းခဲ့တာဘုရားသခင်လားအမေလားဒါအတိကြတယ်ဟုတ်လားဘုံဘုံတို့သူတော်ကောင်းတို့တွေဟာဘုရားသခင်ရဲ့ကိုယ်ဘွားတွေဆိုတာမသေးကြဘူးအမေရဲ့ကိုယ်ဘွားတွေဆိုရင်တော့ဘုန်းတို့တွေသူတော်ကောင်းတို့တွေကိုဘုရားသခင်ကဖန်ဆင်းတယ်ဆိုတာမသေးကြပါဘူးအမေကဖန်ဆင်းတယ်ဆိုရင်တော့သိကြတာပေါ့နော်ဒါကြောင့်မလို့ပိသိအမေနဲ့ထိုက်တဲ့နေရာဟာဘိဆုံးမလားထိဆုံးမလားဒါကြောင့်ဘုန်းဘုန်းကဒီကနေ့ညခေါင်းစဉ်
ထိတ်ဆုံးမှာအမေဘုလိုမြတ်စွာဘုရားရှင်ကိုရမင်းကြီးလက်ထက်တော်ခါတော့ကသောရိယမြို့ဆိုတာရှိခဲ့ဘူးပါလေအဲဒီသောရိယမြို့မှာသောရိယဆိုတဲ့တထေသတရားရှိခဲ့ဘူးပါလေသောရိယတထေသဘာလို့လဲဟိသောရိယတထေသတဲ့အရွယ်ရောက်လာတဲ့အခါကျတော့အဲဒီသောရိယမြို့ကအမျိုးသမီးတယောက်နဲ့အိမ်ထောင်ချကလေး200ရှာခဲ့သောရိယတို့အဖေဖြစ်ခဲ့ပြီပေါ့နော်အဖေဖြစ်တော့အဖေရဲ့ချစ်ရှင်မေတ္တာနှလုံးသားမှာကိုတွေးစစ်ဆင်ပြီးတော့မခံစားရဘူးတဏိသောခါကျတော့အဲဒီသောရိယဆိုတဲ့အဖေဟာတငယ်ချင်းတွေနဲ့အတူမြစ်စိတ်တစ်ခုစီကိုရေချိုးဆင်းလမ်းမှာရှင်မဟာကစ္စည်းမထေရကိုတွေ့ဒေဝေရှင်မဟာကစ္စည်းမထေရဆိုတာသိချောသိလှတဲ့မထေအသားရည်လေးတွေနဲ့ရွှေလိုဝင်းပြီးဥနေအောင်ချောဒီလိုဘုန်းကြီးရဟန်းတန်ခါမြင်လို့ရှိရင်တဏှာဖြစ်ရမှာလားတရားဖြစ်ရအဲ့တော့သောရိယဟိုဘုန်းကြီးသိချောလုံးအကြီးတော့တရားလွန်ပြီးတော့တဏှာကျွန်သွားသိချောတာပဲအချစ်သူငါရည်စားငါဇနီးမယားလေးများဖြစ်ဘလောက်ကောင်းမလဲပြစ်မှာအရှင်မဂစ္စည်းမရိဆိုရသာကိလေသာအခန်းနေယဟန္တာမထေအပြစ်မကြီးဘူးလားချက်ချင်းကြီးကြိုးပေးတာလောရိယာမျိုးသားယောက်ျားစဉ်စစ်ကနေမိန်းမဖြစ်တန်းပြောင်းလဲသွားရှက်ဖို့မကောင်းဘူးရှင်လုံးလို့ဆိုပြီးတော့ပိသေထွက်ပြေးတော့ဟိုးတက္ကသိုလ်တိုင်းပြည်ပဲရောက်သွားတက္ကသိုလ်တိုင်းပြည်ပဲရောက်တော့ဘဝကပြောင်းသွားပြီးကိုသောရိယာမဟုတ်တော့မတ်သောရိယာဖြစ်ကိုကနေမမပြောင်းမမဖြစ်ပြီဆိုတော့မမတို့စတိုင်နေမမတို့ဖက်ရှင်နေကိုလုံးယူရတာဗောဗျာဟုတ်တယ်မဟုတ်အောင်မေမမသောရိယာလှလာလှလာတော့အဲ့ဒီတက္ကသိုလ်ကသူအမျိုးသားတယောက်ကလာကြိုက်အဲ့ဒီမျိုးသားနဲ့သူအိမ်ထောင်ကျကလေးနှစ်ယောက်ရခဲ့ပြန်ပြီဒေဝရေဒီကလေးနှစ်ယောက်ကိုအမေတို့ထုံးစံအတိုင်းကိုလာလွယ်ဆေလာဖွားခဲ့ရတော်ရရတို့အမေဖြစ်ခဲ့ပြန်ပြီဗောအမေဖြစ်ခဲ့ပြီဆိုတော့အမေရဲ့ချစ်ချင်းမေတ္တာနှလုံးသားမှာကိုရွေ့စီစဉ်ပြီးမခံစားဘူးလားဟိမခံစားပါဘူးခင်ဗျာအဲ့တော့သောရိယရဲ့ဘဝဟာ2 in 1 life တဘဝရင်းနဲ့အမျိုးသားအမျိုးသမီးအဖေအမေဒါနေ့တော့အဲ့ဒီသောရိယဟာပြမခဲ့ဘူးတဲ့ရှင်မကစ္စည်းမထေကိုဝင်ချတောင်းပန်လိုက်တော့အပြစ်တရားကြီးသွားတယ်မှတ်ထားနော်ပြမမိတာရှိလို့တောင်းပန်ရင်အပြစ်တွေပါဖြစ်ကြီးတော့ဘဝကပြန်ပြောင်းသွားမိမကလည်းယောက်ျားပြန်ဖြစ်အဲ့တော့သောရိယရဲ့ဘဝရှုပ်ထွေးလိုက်တာယောက်ျားဖြစ်လိုက်မိမဖြစ်လိုက်ယောက်ျားပြန်ဖြစ်လိုက်အဖေဖြစ်လိုက်မိဖြစ်လိုက်အဖေပြန်ဖြစ်လိုက်နဲ့ရှုပ်ထွေးလို့နဲ့လူဘဝကြီးကိုစွန့်ခွာရှင်လင်းနဲ့မြတ်စွာဘုရားကိုရောမြတ်ကြီးရဲ့သာသနာတော်ထဲမှာယဟန်ပြုလိုက်တယ်။ဘိဗေမြတ်စွာဘုရားသာသနာဆိုတာရှုပ်တဲ့သာသနာလားရှင်းတဲ့သာသနာ။အဲ့တော့ဘုရားသာသနာတွေဝင်လာရင်ဘိဗေရှင်းသလားလို့မမေးနဲ့ခေါင်းဝစပင်အရင်ရှင်းပြရတာပဲ။မယ်လိုက်။အဲ့တော့ဘွေးတော်ကလည်းအရှင်သောရိယာမထေရဘွေတော်ကဘသူလဲရှင်သောရိယမထေရမြတ်စွာဘုရားသာသနာတော်ကြီးရဲ့ရောက်လာတဲ့အခါကျတော့တရားတရားယဟန်တော်ကြီးကမေးကြတယ်ဟေးဒီကိုယ်တော်ကြီးရယောက်ျားလည်းဖြစ်ခဲ့ဘူးတယ်မိန်းမလည်းဖြစ်ခဲ့ဘူးတယ်အဲ့တော့သူသိကျင်တာလေမေးကြလာမေး
အရှင်သောရိယဘုရားအရှင်ဘုရားဖြီးလေးဖြစ်ခဲ့ဘူးတယ်မိလေးဖြစ်ခဲ့ဘူးတယ်အဘိဘဝနဲ့လေသာသမီးတွေရခဲ့ဘူးတယ်မိဘဝနဲ့လေသာသမီးတွေရခဲ့ဘူးတယ်အဘိဘဝနဲ့ရခဲ့တဲ့သာသမီးတွေမိဘဝနဲ့ရခဲ့တဲ့သာသမီးတွေလည်းမှာဘယ်သာသမီးကိုပို့ပြီးတော့ချစ်ပါသလဲဘုရားဒီမိကုန်လေးမေးတာအဲ့တော့ရှင်သောရိယမထေရဖြီးလိုက်တယ်အရှင်မရလို့အမိဘဝနဲ့ဘုရေသာသမီတွေကိုပို့ပြီးတော့ချေရပါလေဘုရားအမိအချစ်ကပို့ပါလေတဲ့ဘုသူချေကပို့လားအမိချေကပို့တယ်ဆိုတာနှလုံးသားနဲ့ဖြေတာနော်အရှင်မရရဲ့သာသမီချင်းတူတူပါဖြစ်လို့အမိအချစ်ကပို့ရတာလေအရင်အနည်းကြီးလို့ဘုရားပိသေဘာကြည်လို့အမေရိကဘာများရှင်းလို့ရလို့ရှင်းနေကြတာလေကျုပ်အမေရိကသာသမီတယောက်လူလောကထဲရောက်ဖို့ဆိုရင်လူအဲ့ရင်အသက်ကိုရှင်းနေပေးဆက်ကြရတယ်ဖခင်ကဲပိသေခမရတို့ဘဝလူသားတွေဘဝတို့ဘဝတံဘိုးအကြီးမားဆုံးကိုပြောပါဆိုရင်တခြားလားအသက်လားဟိအသက်ဟာတံဘိုးအကြီးဆုံးပဲအဲ့ဒီတံဘိုးအကြီးဆုံးသောအသက်ကိုသာသမီတွေအတွက်ဆိုရင်ပိဆက်ရည်တွေဧရန်တူရဲ့မေတ္တာဒါကြောင့်မလို့ပိသက်အမိအချစ်ကပူရောဒါဖိချင်းနဲ့ပြိုင်တာမဟုတ်ဘူးနော်တဘာဝတရားကြီးကိုကပိသက်ရေအမေကပူဒီနေရာမှာပိသက်ရေမိဘဂျေဇူးဆိုတာနှစ်မျိုးရှိတယ်ကျွေးဂျေဇူးနဲ့မွေဂျေဇူးကျွေးဂျေဇူးဆိုတဲ့နေရာမှာတော့ပိသက်ရေအမေကမွေးပြီဆိုကနေ့ကနှုတ်ချတိုက်ကျွေးမွေးရဟုတ်ကဲ့ဖြစ်တဲ့သူကလည်းပဲကျွေးတလုံးလုံးနဲ့နေဘူးစကားလှုပ်တီလှုပ်ပြီးတော့သာသမီကိုကျွေးဖို့သူတလုံးသူတလုံးလှလာဖို့မကြိုးစားဘူးလားအဲ့တော့ဖေကကျွေးကျေးဇူးပဲရှိအမေကဖေထက်ဘာပူသွားမွေးကျေးဇူးပူတယ်မှန်လားဟေးအဲ့တော့ဖေသေးကျေးဇူးထဲမှာလည်းကျွေးကျေးဇူးနဲ့မွေးကျေးဇူးပဲအကြီးမင်္ဂလာအဲ့ဒါဘုံဘုံကို Facebook ကနေပြီးတော့မှဒကမာလေးတယောက်ကမေးတယ်ဘုံဘုံဘုရားတဲ့မွေးပြီးတော့ပြစ်သွားတဲ့အမေတွေဘယ်လိုကျေးဇူးတင်ရမလဲတဲ့သူကစိတ်နာနေပုံရတယ်သူ့အမေကိုအဲ့တော့ဘုံဘုံကဖြေလိုက်ပါလေဒကမာလေးရေကျေးဇူးဆိုတာနှမျိုးရှိပါလေမွေးကျေးဇူးနဲ့ကျွေးကျေးဇူးပါမွေးကျေးဇူးနဲ့ကျွေးကျေးဇူးမှာမွေးကျေးဇူးကကြီးပါလေလို့ဘုရားတို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုမွေးသွားတဲ့အမေကဘယ်သူလဲဟိဘုရားဝင်တော်စဉ်းစားနေလားမသိဘူးမေတော်မာယာဘုရားလုံးကိုမွေးပြီးတော့ဘယ်နေရာနေတော့သိရောကိဗိသေမြတ်စွာဘုရားအပေါ်မှာမေရောမာယာဆိုတဲ့အမေဟာကျွေးကျေးစုတိတိရရောက်ရှိခဲ့သလားရှိပါပါရှိခဲ့သို့တော်လည်းပဲဘိသေဒီအမေမှမမွေးရင်လောကမှာဘုရားဆိုတာပွဲမှာဘိသေမြတ်စွာဘုရားကိုရောမြတ်ကြီးကနတ်ပြည်ကိုတက်ပြီးတော့အဘိဓမ္မာတရားတွေကိုဟောကြားတယ်မူတော့ဟောကြားတော်မူတယ်ဆိုတာဘာကျေးဇူးလိုက်ဆက်တာမိုင်လာဟိတကယ်တကယ်တော့ပိသက်ရေကိုယ့်ကိုတန်ဖိုးကြီးမားတဲ့လူသားဘဝကိုမွေးပေးလိုက်ပြီအဲ့ဒါကျေးဇူးတင်တဲ့ရင်အလွန်ကြီးမားတဲ့ကျေးဇူးမကြွေးကြတာတွေကိုစိတ်ဆိုးမနေနဲ့မွေးပေးကြတာကိုကျေးဇူးတင်ပြီးမွေးကျေးဇူးရှိတယ်ဆက်ရမယ်လို့ဘုံဘုံကဖြေပေးလိုက်တော့အဲ့ဒီကမှလေသဘောကျသွား
ရင်တော့သူ့အမိစိတ်ကောင်းနေတာသူကဟဲ့မွေးပြီးပြစ်ထားခင်လို့တဲ့နော်ဒါကြောင့်မလို့ဘိသိရရှင်သောရိယမထေရဖြေတာအဘိဝဏေယဂရဏသမီးအမိဝဏေယဂရဏသာသမီးတွေရဲ့မှာအမိဝဏေယဂေဘူးတဲ့သာသမီးတွေကိုပို့ပြီးတော့ချစ်ရပါလေဘုရားအမိချစ်ကပို့ပါဒါဆိုရင်ပိသယေဒုဗ္ဗောချစ်နိုင်ဆုံးဟာဘယ်သူလဲဘယ်သူတွေဘလောက်ပဲချစ်တယ်ပြောပြောအမိအချစ်ကိုမိနိုင်မလားမိနိုင်ပါဘူးဒုဗ္ဗောမှာအသက်ပြီးပြီးတော့ချစ်နိုင်တာဘယ်သူလဲမိနိုင်ပါဘူးအသက်နဲ့ရှင်ပြီးတော့ချစ်နိုင်တာဘယ်သူလဲမိနိုင်ပါဘူးမိကြီးပေါ့ကိုမေဘလောက်ချစ်လဲမေးဘူးလားမေးဘူးလားမေးဘူးအောင်အမေကဘယ်လောက်ချစ်လဲလို့မမေးဘူးတာဗျမေးဘူးတဲ့လူကြတော့ခဏခဏမေးတာမင်းကိုယ့်ကိုဘယ်လောက်ချစ်လဲဘာလဲဖြေတာပေါ့နော်အသက်လုံးချစ်ထားဖို့ကွာအသက်ထက်ချစ်ထားဖို့ကွာမယုံလားယုံလားဟင်ဒီလိုလေးပြောရင်သဘောတွေကိုကြားရတာ။အဲ့တော့ဘုန်းကလည်းဒီလိုပြောတယ်ဆိုတာလည်းချစ်သူဘုရားရည်စမ်းဘုရားသို့မဟုတ်ညာကစားတော့ပြောတာပါ။နော်။ရုံးမနေနဲ့။ဘုန်းကအားကြခဲ့ဘူးတာလေးပြောမှာ။ဘုန်းတို့ပဇိုးရိုက်တဲ့မှာစာရီသင်တော့လူရည်သံမွေးပြီးပြီဆိုဘုန်းတော်ဒီရန်ကုန်ဘက်ကိုလာလေရတာပြောတယ်အဲ့ဒီအချိန်တော့ဘုန်းတော်ဒီရေလေးကြောက်တန်းပေါ့အဲ့ဒီဘုရားကိုလာတော့တရားကြီးကမရှိသေးဘူးသွားလို့ရှိရင်ဟိုတမောကြီးနဲ့ဇက်ကူးသွားတာလေတခါတော့ဘုန်းဘုန်းတကယ်ချင်းအတွေးလေးပေါ့ညာကစားလေးပူပူနွေးနွေးလေးဘုန်းကြီးဆိုတော့စကားလေးတွေပြောရင်တတိတ္တတာနဲ့ချိုးလို့ခတ်တာဘုန်းကြီးတွေရှိလာလာချိုးပြနေတဲ့ကိစ္စဘုန်းလည်းဦးမေဖေရတယ်လိုက်ခဲ့ကွာဆိုဘုန်းတော်ကဇက်ကြီးတူစီအဲ့ဒီတော့အဲ့ဒီစိတ်ကမ်းမှာအလွန်လှတဲ့ view လေးရှိတယ်ဗျဘုန်းတို့သမိုးကြီးသွားလို့ရှိရင်နောက်ကနေဇင်ဟောလေးတွေဝေးပြီးတော့လိုက်ဖုန်းတော့မုံလေးတွေပြည့်ကြွေလော်လာအဲ့တော့ဖုန်းကတော့တကူကြီးပေါ့ဗျဖုန်းကြီးဆိုတော့မုံလေးပြည့်ကြွေဖုန်းတကယ်ချင်းတွေ့ရတော့ဖုန်းနဲ့မလန်းမကန်သူတို့ကတော့တို့လိုက်ခွေးလိုက်ချိုးနေဖုန်းကလည်းကြည့်အားကြဟိုဟိုကရင်ခုန်လားမခုန်လားမသိဘူးကိုကကြားရင်ခုန်စော်လေးတော့ဝဲလာတော့ကောင်မလေးကမေးတယ်အကိုဟိုကောင်လေးတွေကဘာကောင်လေးတွေလဲနဲ့ချိုးနေတာပါကြားကွာထူးကျင်အဲ့တော့ကောင်လေးလည်းဖြေတယ်စော်လေးတွေပေါ့ချစ်ကလေးရဲ့တကယ်ကြွေးတာချိုးတော့ကွာလို့ဟိုဒီဝေကြီးကိုကြည့်ပြီးတော့ချွတ်ချစ်စီပြီးပေါက်အဲ့ဒီလိုနဲ့ပိသက်ကြီး3နှစ်လောက်ကြာသွားတယ်3နှစ်လောက်ကြာတော့ဘုန်းဘုန်းတို့အဲ့ဒီတန်လင်းကြောက်ရေလေကြောက်တတ်ငုံတစ်ခေါက်ရောက်ဘုန်းဘုန်းတကယ်ကြီးဟဲ့အောင်လို့သွားအောင်ပဲကွာလူမင်းလိုက်အောင်မလားဆိုလိုက်အောင်ပဲပြရတယ်ဘုန်းကြီးဒုတိယတစ်ချိန်ပေါ့ဒုတိယတကြိမ်ကျတော့ပေးသေးအဲ့ဒီဇက်ကြီးပေါ့ဇီးပြီးတော့မပြောင်းလဲသေးပါဘုံဘုံကလည်းမပြောင်းလဲသေးပါကရုံးကကရုံးမှာဇီယောလေးတွေလည်းမပြောင်းလဲသေးပါဝဲပြီးလိုက်ကြတော့ပြောင်းလဲသွားတာသူတို့အတွက်ခလေးတယောက်ပါလာအဲ့တော့ပေးသေးဇီယောလေးတွေဝဲတော့ကောင်းမလေးက
နေတယ်အခုဟိုကောင်လေးတွေဘာကောင်လေးတွေလဲဟိုကောင်ကြည့်ပြီးတယ်ဇော်လေးတွေပေါ့ကွာမင်းပြီးသွားတာမင်းတော်ပြီကိုမယုံတော့ဘလောင်းပလဲပြောင်းလဲများတယ်ချစ်တယ်ကိုမယုံတော့ဘုန်းကြီးပဲဝတ်တော်မယ်အဲ့ဒီမှာဆုံးဖြတ်ခဲ့တာဘေးဘေးမပြောင်းလဲတဲ့ချစ်ဆိုတာဘသူစီကပဲရနိုင်လားမင်္ဂလာဘေးဘေးမိတ်ချစ်ကတော့ဝမ်းကျန်တဲ့ထဲမှာကိုလားလွေဆေးလားဖွားတဲ့ချိန်ကဆက်ပြီးတော့မှအမေနောက်ဆုံးအသက်ထွက်သွားတဲ့အထိချစ်သွားနိုင်တာဘသူရဲ့မေတ္တာပြောင်းလဲသွားတာရှိသလားရှိပါဘူးခင်ဗျာ။ဒါတွေတောင်းစုပလုံးစုကိုသာပြည့်ဥထုံးစံရှိတယ်။ဒါစုသမီးစုကိုပြည့်ဥထုံးစံမရှိချင်ဥထုံးစံကရှိတာဘသူရဲ့မေတ္တာမိနိုင်မမလားဟိအဲ့ဒီချစ်ချင်းမေတ္တာတွေကိုခြေခံပြီးတော့မှဒုပုံမှာဒုက္ခတွေခံပြီးနိုင်ချီဆိုတော့လေချစ်ချင်းမေတ္တာကိုဘာနဲ့တိုင်ရဒုက္ခဘလောက်ခံပြီးတယ်လေဆိုတာနဲ့တိုင်ရမဟုတ်လားဘယ်လိုဒုပုံမှာဒုက္ခခံပြီးနိုင်ဆုံးလူသားကိုရှာကြည့်ပါဘယ်သူပဲတွေ့တော့အမေလောဒုက္ခခံပြီးနိုင်နေသူဆိုတာရှိရလားအချစ်ကိုဘာနဲ့တန်းရဒုက္ခခံပြီးတာနဲ့တန်းရလေဒိဗေဒုဘမှာကောင်းနိုင်ဆုံးလူသားတွေကိုရှာကြည့်ပါဒုဘမှာကောင်းတဲ့လူတွေရှိတယ်သူတော်ကောင်းတို့ဘုံမှာလည်းကောင်းတဲ့လူတွေမရှိဘူးလားဒိဗေဘသူတွေဘလောင်းပင်ကောင်းကောင်းစိတ်ချရရဲ့လားကောင်းနေကောင်းနေဆိုတာပိဿယသူတို့သဘောကြတော့ကောင်းတာသဘောမကြတော့ရင်ဒီကနေ့ပိဿယဗုဒ္ဓဘီယံပေါ်မှာကောင်းနေသူတွေရှိပါလေဗုဒ္ဓဘီယံသီလရှိတော့ကောင်းတာဗျဒီကနေ့ဗုဒ္ဓဘီယံသီလတွေညို့နမယ်တွေပြည့်ကြည်ပါလားအားလုံးကဘယ်သူမှမကောင်းမှာမဟုတ်တော့ဟုတ်လားဒါပေမဲ့လို့ပိဿယမပူပါနဲ့ဗုဒ္ဓဘီယံပေါ်မှာကောင်းနေမဲ့လူကတော့ရှိပါလေဘယ်သူလဲဟေးဘုရားမိရရဲ့အမေမယ်လာလောကကောင်းနေဆိုတာပိဿယသူကောင်းလို့ကိုကောင်းလို့သင်ကောင်းလေကျွန်တော်မဆိုးပါသင်ဆိုးရင်တော့ကိုကဥအောင်ထိုးမဲ့သဘောပေါ့နော်ဒါပေမဲ့လို့ပိဿယသာသမီမကောင်းလေအမေကတော့ကောင်းနေတာပဲအမေကောင်းတာပြောင်းရဲ့လားအဲ့ဒါခိုင်မြဲတဲ့မေတ္တာမှန်လားဒါဆိုရင်ပိဿယဒုက္ခမှာကောင်းနိုင်ဆုံးဟာအမေဒုက္ခမှာဒုက္ခတွေခံပေးနိုင်ဆုံးဟာဒုက္ခမှာချစ်နိုင်ဆုံးဟာဒုက္ခမှာနိဗ္ဗာန်ခံပေးနိုင်ဆုံးဟာဒုက္ခမှာစွန့်လွတ်နိုင်ဆုံးဟာမေဒါဆိုရင်တို့အမေသူတော်ကောင်းတို့ရဲ့အမေဆိုတာသာမန်အမေလားသူတော်ကောင်းအမေလားဘာသူတော်ကောင်းကြီးလဲလို့မေးရင်မေတ္တာသူတော်ကောင်းကြီးပါဘာသူတော်ကောင်းကြီးကိုယ့်အမေကိုအဲ့လိုမြင်ကြည့်ပါမြင်ဘူးလားအဲ့လိုမြင်ဘူးနော်ကိုယ်မေကိုမေတ္တာသူတော်ကောင်းကြီးမေတ္တာသူတော်ကောင်းကြီးလို့မြင်ကြည့်စမ်းမှအလွန်အရသာရှိတယ်။အမေဆိုတာသူများတွေအတွက်ပိဿယလူစုပြေကောင်ဖြစ်နေလိမ့်မယ်။တခြားတခြားသူတွေအတွက်တော့သကူးပြေခြင်းလည်းဖြစ်နေမှာပဲ၊ကပိုင်းနိုင်ပြေခြင်းလည်းဖြစ်နေမှာပဲ။သို့တော်လေးပဲပိဿယသာသမီတွေအတွက်တော့အမေဆိုတာအမြဲတမ်းသူတော်ကောင်းကြီးဘာသူတော်ကောင်းသာသမီးသေးတို့ဘုရားသူတော်ကောင်းတို့ရဲ့အဲ့ဒီမေတ္တာသူတော်ကောင်းကြီးကိုနေရာတနေရာပေးကြည့်မယ်ဆိုရင်အမေနဲ့ထိုက်တန်တဲ့နေရာကဘယ်နေရာဘိသုမာလားထိသုမာလားဘိသုမာလားပါဗျာ
ဒါပေမဲ့လို့ပိသိပိဆုံးမှနေရာရနေတယ်အမေတွေကမများဘူးလားများပါဘူးခင်ဗျာထိဆုံးမှနေရာပြီးရဆိုရလေသာသမီတွေပါပဲပိဆုံးမှကြောင်ထိုးရဆိုရလေသာသမီတွေပါပဲအစဉ်သာသမီဘယ်နှမျိုးရှိသာသမီရဏနာနဲ့သာသမီဘလချတဲ့မှတ်တာသာသမီရဲ့ရဏနာတော့မဟုတ်ဘူးအမေတွေကိုထိတ်ဆုံးမှနေရာပေးနိုင်တဲ့သာသမီမျိုးတွေကြတော့အမေတွေတို့သိတ်တံမိုးကြီးလို့ရဏနာအမေတွေကိုပြစ်ထားမယ်အမေတွေကိုပြစ်မှားမယ်အမေတွေကိုစော်ကားမယ်မေတ္တာသူတော်ကောင်းကြီးတွေကိုဘေးဆိုးမှကြောင်ထိုးထားကြမယ်ဆိုရင်အဲ့ဒီသာသမီမျိုးတွေကမိဘတို့ဗာတံဘိုးမှမရှိတဲ့အတွက်ကြောင့်မို့လို့ဗလက်ချမှန်လားအဲ့လိုပိသိဘုဘလို့ပဋိစ္စသမုပ္ပါဒ်နဲ့ဘွားအကြောင်းကောင်းရင်အကြောင်းညံ့ရင်အကြောင်းဆိုးရင်ဘာပဲလုပ်တယ်လုပ်တယ်ဘုဘလို့တူတူသူတော်ကောင်းတို့တူတူရဒီအကြောင်းကျိုးတန်တရာတွေကနေလွဲရှောင်လို့ရကောင်းသလားအမေကိုထိတ်ဆုံးမှနေရာပေးတယ်ဆိုတာအကြောင်းကောင်းလုပ်တာအမေကိုပိတ်ဆုံးမှကြောင်ထိုးတယ်ဆိုတာအကြောင်းစိုးတွေလုပ်တာတချို့ကမိဘနဲ့ပတ်သက်လို့ကုသိုလ်တွေယူကြတချို့ကမိဘနဲ့ပတ်သက်လို့အကုသိုလ်တွေယူကြအဲ့တော့ယရဏရှိရာယရဏလာတယ်လို့ပလက်ချာရှိရာပလက်ချလာတူသောအကျိုးအမေကိုထိတ်ဆုံးမှနေရာပေးတဲ့သာသမီတွေထိတ်ဆုံးမှနေရာရခြင်းထိတ်ဆုံးကအောင်မြင်ခြင်းထိတ်ဆုံးကတိုးတက်ခြင်းထိတ်ဆုံးကကြီးပွားခြင်းဆိုတဲ့အောင်မြင်မှုတွေမရနိုင်ဘူးလားအမေတွေကိုပိတ်ဆုံးမှကြောင်ထိုးတဲ့သာသမီတွေဟာပိတ်ဆုံးမှကြံရှုံးရခြင်းပိတ်ဆုံးမှနေရာရခြင်းဒီမိဒီနောက်မှာပဲ၄ပါးမှာကြာရှုံးရခြင်းဆိုတဲ့အကျိုးစိုးတွေမရနိုင်ဘူးလားမရနိုင်ပါဘူးတူတော့အကျိုးမရလားမရပါဘူးအဲ့တော့ပိသက်ကြီးအမေတွေကိုထိတ်ဆုံးမှနေရထားတဲ့သာသမီတွေဘာရှိရရမှမချိနဲ့ကံကောင်းပြီးသားအမေတွေကိုပိတ်ဆုံးမှကြောင်ထိုးတဲ့သာသမီတွေဘာရေရာခြေခြေမရဘူးကန်ဆိုးမှာပဲမဲလားအဲ့တော့ကျုပ်တရားမျက်နှာလိုက်တယ်လို့ဖြစ်နေတာမသိဘူးနော်ဒါပြလို့ဆိုတော့တရားဝဲရလေအမေတွေကတော့များလာသေးကြပါတယ်နော်ဒါမျိုးအဖေလေးနည်းနည်းပပလည်းပါတယ်ဗျရှင်ဘုရားတရားအမိတွေပဲထိတ်ဆုံးပါနေရပြီးတော့တပည့်တော်ကဘယ်နေရာနေရမှာတော့ဘုရားဒီပေးတွေလည်းပြတ်တလားထိတ်ဆုံးမှအမေဆိုတဲ့ခေါင်းစဉ်နဲ့ဟောတာတကယ်တမ်းတတိယရှင်ရရရင်ဘု து တတိယမှာသူတို့မေတတိယမှာဗောခုတော့မဟုတ်ပါဘူးအရာတကမာကြီးတတိယနေလားမသိအဲ့ရကမကြီးနဲ့သူတို့ကနေရာလူးချင်နေတာအဲ့တော့ပိသက်ကြီးထိတ်ဆုံးမှအမေဆိုရင်အိမ်ကတကမကြီးနဲ့နေရာမလူးပါနဲ့ကို့မွေးပေးလိုက်တဲ့အမေကိုပဲတတိယပါမှန်လားဟိအဲဆိုကျုပ်တရားမျက်နှာလိုက်တာဟုတ်ရဲ့လားဟုတ်ဘူးနော်ကောင်းပြီဒါဆိုပိသက်ကြီးတူသောကျုပ်ပေးကြီးဆိုလို့ရှိရင်ထိတ်ဆုံးမှနေရာပေးတဲ့သာသမီတွေမိဘနဲ့ပတ်သက်တဲ့ကုသိုလ်တွေမရဘူးလားဘိဆိုးမှကြောင်ထိုးထားတဲ့သာသမီတွေမိဘနဲ့ပတ်သက်လို့အကုသိုလ်တွေမရဘူးလားဖြေရသဘောပေါက်ပြီနော်ဘုသူတိရိယရကမာဤတိရိယအနေနဲ့ခါတလေကြတော့လေပိသက်ကြီးပြောတာပါဒီကနေ့ညဘုန်းကအမိကိုဟောရှင်တာဘာကြလို့လို့ဆိုတော့ဥသူမင်္ဂလာလို့လို့တမိုးကြီးတဲ့သားရဏာတွေကိုမွေးပေးတာဘာတူလဲ
တို့မြတ်စွာဘုရားကိုရောမြတ်ကြီးကိုမွေးပေးလိုက်တာဘုန်းတော်သူတော်ကောင်းတို့ကိုဖန်ဆင်းတာအမေအမေအကြောင်းဟောဆုံးအမေအကြောင်းပြောခြင်းအဲ့တော့ဒီကနေ့ညဘသူဝဇက်လိုက်တော့အမေရဇက်လိုက်ဒီကနေ့ဘုံဘုရားပြရားထားတာအမေကိုဇက်လိုက်နေရထားပြီးတော့ရိုက်တာကဲပိသိအကေပြီမြာအမေကမင်းသမီးဆိုတော့ဟိုမင်းသားထဲဘသူထဲဟိုတခြားလူသွားထဲလို့ရမှာဘသူထဲရမှာတော့အဖေပဲထဲရမှာဟောဟုတ်တယ်မလားခင်ဗျားတို့ပဲနေရမှာပါအမေနဲ့ဖေကခွဲလို့ရသလားမရပါဘူးဗျာနှလုံးပေါင်းမှတရွက်ဖြင်းရတယ်ဘာရွက်နဲ့တူပါလဲမရပါဘူးဗျာအမေသူတို့ကြပြားလေးစမ်းနေတာဆွဲတော့ရွက်ကျုပ်ကတော့ဆွဲတော့ရွက်လို့ကြပြားမစမ်းနိုင်မအောင်အမေနဲ့ဘူအဖေနဲ့ဘဝတွေ့ကြည့်လို့ရှင်လေဟိုလူပိဆိုင်မှာတယ်ဟုတ်ကိနဲ့မှာတော့တော့ကြောနေတယ်။နှစ်ခုပေါင်းမှာတချောင်းဖြစ်ရတယ်။အီချာကိုေးသွားသွားမြင်။ตาတွေ့ဘူးလေးရသမီးတွေ့ဘူးလေးရနဲ့ပိသက်ရပူးနေတာနဲ့ပဲသူတို့ဆွေတော်ရွက်လာအီချာကိုေးအဲ့တော့ပိသက်ရဘုရားခေးကြီးတပတ်သက်ကြီးကြိုဟောတယ်လို့မပြောနဲ့။မိုင်းလာဟိ။ကောင်းပြီ။ဒါဆိုရင်ပိသေစဉ်းစားမှသူတော်ကောင်းတို့ရဲ့အိမ်မှာသူတော်ကောင်းတို့ရဲ့ဘဝမှာသူတော်ကောင်းတို့ရဲ့မိဘတွေကိုပိသေထိတ်ဆုံးမှနေရာပေးမှလားပိတ်ဆုံးမှကြောင်ထိုးမှလားမိဘတွေနဲ့ပတ်သက်လို့ကုသိုလ်တွေယူကြမှလားအကုသိုလ်တွေယူကြမှလားဒါဆိုရင်ဒီကနေ့ညဂျေဇုစနေကအမေကိုထိတ်ဆုံးမှနေရာပေးမယ်ထေဆုံးမှနေရာပေးမယ်ဆိုတာဘာပဲတွေးတွေးအမေကိုထေဆုံးမှထားတွေးတာဘာပဲလို့အမေကိုထေဆုံးမှထားလို့တခါတလေဘုန်းဘုန်းတို့ဘုန်းကြီးဘုရားပြင်းလို့လူချွတ်ချင်တော့မှလीဟောငါလူချွတ်ရအမေရစိတ်ဆင်းရဲမှာပဲလို့တွေးတာအမေစိတ်ဆင်းရဲမှာကြောက်တာနေပဲကွာဘုန်းကြီးလူမချွတ်ဖြစ်ဒါနိုင်ပဲမြင်လာအခုထိအမေထိတ်ဆုံးမှနေရာထားတာဘုန်းကြီးဘုရားမြဲတယ်။မှန်လား။မှန်ပါဗျာ။အမေကိုတန်ဖိုးတန်လာအမေကိုမျက်နှူရအမေကိုဂယုဆိုင်တာ။အမေကိုထိတ်ဆုံးမှနေရာပေးပြီးတော့ကုသိုလ်စိတ်နဲ့လုံကျွေးပါ။ဘာစိတ်နဲ့လုံကျွေးရ။ကုသိုလ်စိတ်နဲ့လုံကျွေးပါ။အဲ့ဒါလေးပေးသေးရဒီကိစ္စညာပြောချင်။ကုသိုလ်စိတ်နဲ့လုံကျွေးရမယ်။ဘာစိတ်နဲ့ကဲဘိသေးကုသိုလ်စိတ်ကုသိုလ်စိတ်ဆိုတာပင်ပန်းတဲ့စိတ်လားရှင်လန်းတဲ့စိတ်လားရှင်လန်းတဲ့စိတ်ပါဗျာမှန်လားရှင်လန်းတဲ့စိတ်နဲ့လှုပ်ကြွေးမယ်ဆိုရင်မျက်နှာလေးတွေဘလို့ထားရမှာပြုံးပြုံးလေးထားရမှာမှန်လားမှန်ပါဗျာဒါဆိုရင်ဂျေဇုစနီးဆိုတာအမေကိုထိတ်ဆုံးမှနေရာပေးကုသိုလ်စိတ်နဲ့ပြုံးမြုံကြီးလှုပ်ကြွေးပါအမေမပြောဘူးလားဗျာ။ဘာဖြစ်လို့ဒီလိုပြောရလဲဆိုတော့ဒီကနေ့သူတော်ကောင်းတို့ထဲမှာလဲမိဘကိုလှုပ်ကြွေးနေတဲ့သာသမီးတွေမပါနိုင်ဘူးလား။ပါပါပါ။အဲဒီလိုသာသမီးတွေထဲမှာပိတ်သက်ရကုသိုလ်စိတ်မဖြစ်ဘဲနဲ့ဝတ္တရားရလှုပ်ကြွေးနေတဲ့သာသမီးတွေရှိ။အဲ့တော့ဒီနေရာမှာဘုန်းဘုန်းရဲ့အတော်တယောက်ကြောင့်တော့ဘုန်းဘုန်းအတင်းလေးတုတ်ချင်ဒီခွေးတော့သူကြည့်မနေတော့ပါဒီမှာလည်းအိုင်လွန်ထားတာဆိုတော့ပြောလို့တော့မရဘူးဘောနော်ဒါမှလို့ပြိသက်ရေသင်္ကန်းစာဆိုတော့သူများတွေစီရမယူပါဘူးလားဟိဘုံဘုံအသက်60လောက်ရှိတဲ့သူအမေအိုကြီးကိုလှုပ်ကျွေးနေတာအဲ့ဒီအမေအိုကြီးရန်ဘုံဘုံလာလို့ရှိရင်တိုင်တယ်ရှင်ဖရာရေတဲ့ရှင်ဖရာအတော်တပည့်တော်လှုပ်တော်ပေးပါရေလှုပ်တော်ကျွေးပါရေဒါပေမဲ့စိတ်မရှိဘူးဗျာတပည့်တော်သူ့မျက်နှာကြီးကြည့်ပြီးကြောက်ကြောက်လာတယ်တခါတလေတပည့်တော်ကစားကျင်တာလေးပူဇာမိရေဘုရားတပည့်ရေအမေငယ်အောင်ကြောက်ဖို့လေးစားကျင်တာလေးအဲ့ဒါအမေကိုလုပ်ပြပါလားအမေကျွေးတာစားကြီးမရနဲ့အမေတို့လူအိုတွေလုပ်ပေးရတာလွေတွေများမှတ်
ပင်ပန်းနဲ့တော့ကဲပေးတဲ့ရေလောက်တော့မပြေဘူးလားရွှင်ရွှင်လန်းလန်းလှုပ်ပေးနေရလားပင်ပန်းမလှုပ်ပေးနေရလားကုသိုလ်ရပါမလားရပါဘူးကုသိုလ်မရရင်ကောင်းကျိုးရောရပါမလားကုသိုလ်လည်းမရကောင်းကျိုးလည်းမရဆိုရင်ကျေးဇူးဆက်တယ်လို့မပြောနဲ့ဒါကြောင့်မလို့ဘုံဘုံပြောချင်တာကလှုပ်ကျွေးတဲ့အခါမှာဝိတ္တရအရာလှုပ်မကျွေးပါနဲ့ကုသိုလ်စိတ်နဲ့လှုပ်ကျွေးပါဘယ်လေပါစိတ်နဲ့လှုပ်ကျွေးပါကုသိုလ်စိတ်နဲ့လှုပ်ကျွေးနေဆိုရင်မျက်နှာကြီးတွေပုံသွိုးနေရင်အမေတွေကကြောက်နေလိမ့်မယ်ညနာလေးတွေဘလို့ထားညုံလေးထားအမေကိုတိတ်ဆုံးမနေရပေကုသိုလ်စိတ်တွေနဲ့လှုပ်ကြွေးပါဘာပဲပေးပေးပြုံးပြုံးလေးပေးပါဘာပဲကြွေးကြွေးပြုံးပြုံးလေးကြွေးပါဘာပဲလှုပ်လှုပ်ပြုံးပြုံးလေးလှုပ်ပေးပါမိဖတ်ရေစိတ်ချမ်းသာပါလေအဓိကပိသက်ကြီးကျေးဇူးဆက်တယ်ဆိုတာစိတ်ချမ်းသာဖို့အဓိကနော်ပါပါဘာချမ်းသာဖို့မှန်လားဒါကြောင့်မလို့ပိသက်ကြီးဖုံးဖုံးကတော့လေဖုံးဖုံးမိနေတွေးတော့မယ်ဆိုရင်လည်းကျုပ်ကတော့မျက်နှာကြီးကိုပြုံးထားတာပဲအမိနေတွေးတော့မယ်ဆိုကနေကကိုမျက်နှာပြုံးထားအဓိကစိတ်ချမ်းသာဖို့အဓိကတွေ့ပြီဆိုတော့လည်းကျုပ်ကအမေလို့ပြုံးပြုံးကြီးခေါ်တယ်ကျုပ်အဲ့ပြုံးပြုံးကြီးခေါ်တာကိုအမေကအရင်သဘောကျခုချိန်ဒီအမေကိုမေတော်ကြီးလို့လည်းသိပ်မခေါ်ဖြစ်ဘူးကျုပ်မေတော်ကြီးလို့ခေါ်လို့ရှိရင်နည်းနည်းစိတ်နေတယ်လို့လို့ပါခန္ဓာလုံးဓမ္မကြီးလို့တော့မခေါ်ပါဘူးတွေ့တဲ့လူဓမ္မကြီးခေါ်နေရအဲ့တော့ကျုပ်ကအမေလို့ခေါ်လိုက်ရမှာရှင်ထဲမှာပြည့်ခွန်အားကြီးပြည့်လာလို့ပဲအဲ့တော့ကျုပ်ကလေးဆန်တယ်လေပြောရင်လည်းပြောတော့မတတ်နိုင်ဘူးနော်ကျုပ်ကတော့အမေလို့ခေါ်တာကိုကျင်နေတယ်အဲ့တော့ဘေးဘေးတချို့ကမာသားကြီးလို့ခေါ်ခံစားလို့ကိုမရဘူးမာမီလေးကျုပ်တော့ခံစားလို့မရပါဘူးကိုကကလေးကနေဘယ်လိုခေါ်လားအမေလို့အရသာခံခေါ်တာကိုကြိုက်တာအဲ့ဒီအမေဆိုတာကိုခေါ်ချင်တာဒါကြောင့်လေဘုန်းကခေါ်တဲ့ခါမှာလည်းမျက်နှာဘလို့ခေါ်တာတော့ပြုံးပြုံးကြီးခေါ်တာအဲ့တော့ပြုံးပြုံးကြီးခေါ်တယ်အမေလို့ခေါ်လိုက်ကျုပ်မြေလည်းပြုံးပြီးတော့ပေးသေးအမေပြောတယ်ဆိုတာအမေကိုတက်ရှည်စည်းတွေကျွေးနေတာဗာစည်းတွေကျွေးတာယောယောနေပြောပြောနေသိခဲတယ်ဗျအဲ့တော့ကို့အမေကိုအသက်ရှည်စေခြင်းနဲ့ဆိုရင်အမေနဲ့တွေ့တိုင်းပြုံးမြုံကြီးပါပဲပေးပေးပြုံးမြုံကြီးပေးပါဘာပဲပြောပြောပြုံးမြုံကြီးပြောပါဘာပဲလှုပ်လှုပ်ပြုံးမြုံကြီးလှုပ်ပေးပါအဲ့ဒီပြုံးနေဆိုကလေးကရှင်ထဲမှာဘာစိတ်ကြီးဖြစ်နေတာကိုယ်တော်စိတ်တွေဖြစ်နေတာအဲ့ဒါကျေးဇူးဆက်နေပဲမှန်လားဆိုလိုက်အမေဖေအားလှုပ်ကျွေးညာကုသိုလ်အလွန်ကြီးမားတယ်အမေဖေအားလှုပ်ကျွေးညာကုသိုလ်အလွန်ကြီးမားတယ်ဆိုတော့အမေဖေအားလှုပ်ကျွေးညာကုသိုလ်အလွန်ကြီးမားလေဒုကုသိုလ်ကထက်သန်လာလက်ငယ်ဘဝကြီးပွားမေသောကုသိုလ်ကသောကုသိုလ်ကသတ္တလာလက်ငင်းဘဝကြီးပွားမေလက်ငင်းဘဝကြီးပွားမေဆိုလိုက်ဟေသ
Hoku Goga, Tetanga, Lengimbawa, Chiwame. ကဲပေးသေးအမေကျေးဇူးတွေဖေကျေးဇူးတွေဆက်ခြင်းနဲ့ဆိုရင်အမေနဲ့အဖေကိုအိမ်မှာပင်နေရထားပါမိမိတို့ဘဝမှာပင်နေရထားပါပန်းစိတ်နဲ့လှုပ်ကြည့်ပါကုသိုလ်စိတ်နဲ့လှုပ်ကြည့်တယ်ဆိုရင်မျက်နှာလေးတွေဘယ်လိုထားရမှာကိုယ်ကိုကြည့်ပေါ်ပြုံးလားမပြုံးလား အဲ့တော့ဘိသေကုသိုလ်စိတ်ဆိုတဲ့ဒီမှာဒီနေရာမှာဘုံကအပြီးတမတော်လေးပြောနော်ကုသိုလ်စိတ်ကုသိုလ်စိတ်ဖြစ်ဖို့ဆိုရင်ယောနိသောမနတိကာရပြောကြည့်နှလုံးသွင်းကောင်းဖို့နှလုံးသွင်းလှဖို့မလိုဘူးလားလိုပါရဲ့ယောနိသောမနတိကာရနှလုံးသွင်းကောင်းမှနှလုံးသွင်းလှမှကုသိုလ်စိတ်ဆိုတာဖြစ်တယ်နှလုံးသွင်းမလှရင်ကုသိုလ်စိတ်ဆိုတာ အဲ့တော့ဒီတခါတော့ဘုံဘုံအတင်းမဲ့ဘုံတုတ်နော်တခါတလေကိုဘုရားတဲ့မှာလဲကျုံကဘုံဘုံအမေကိုဘုံဘုံပြုစုလူကြွေးခဲ့စဉ်တုန်းကဘုံဘုံမေဟာလွန်ခဲ့တဲ့ဆယ်နှစ်လောက်ကနိုင်ပေါင်းများစွာမေးပြီးတော့ဘုံဘုံကြလေဖြစ်သွားခဲ့ဘူးလေ ဖုံးမေဖုံးကြလေးဖြဲတော့ဖုံးခန်းထဲမှာထားပြီးတော့ဖုံးကိုယ်တိုင်ပြုစုအဲ့လိုပြုစုတော့တညတော့ဖုံးအခန်းထဲမှာအမေကဤပါချကျုပ်ကလည်းဤဆိုအလုံးရှင်တာတခန်းလုံးနဲ့နန်းဆောင်ဟောင်း အမေကခမပါခြင်းပြောမှာပေါ့ဦးစင်းတပည့်တော်မထိန်နိုင်လို့ဟာကျုပ်တော်တော်သနာသွားတယ်ဗျာကျုပ်ကနှခေါင်းကြီးပိတ်လို့ယွန်းနေတာမျက်နှာရေရှုပ်နေကဲပိသေးကြီးလိုက်ဗုဒ္ဓဘီယာရှင်တဲမှာယွန်းနေတဲ့ဆိုကနေကကုသိုလ်ဖြစ်နေတာလားအကုသိုလ်ဖြစ်နေတာအကုသိုလ်ဖြစ်နေတာ နှလုံးသွင်းလှလို့လားနှလုံးသွင်းမလှလို့လားအဲ့ဒီချိန်မှာဘုန်းကကိုကိုကိုဆုံးမှာကိုကိုကိုဆုံးမှာအေဘုရားမြေမင်းကအမေအီးလေးတခံပါတာနှာခေါင်းကြီးပိတ်ရွှန်းတယ်မင်းငငယ်တော့ကမင်းအီးပါကြီးအမေဘယ်လိုတည်ခဲ့တယ်ဆိုတာမင်းစဉ်းစားစမ်းမင်းပြန်တွေးစမ်း ဘုံငယ်ငယ်တော့ကဘုံကြီးပါခြင်းပြီဆိုရင်လေအမေကသားဤပါခြင်းပြီလို့ပြောလိုက်အမေကသားကြီးလာလာလာဆိုပြီးတော့တလင်းလေကောင်မှာခြေတော်ကလေးဆင်းသေးပြီပြီးဆိုရင်ခြေတော်ကလေးကဖြားလေးတော့ကော့ပေးထားတယ်ဘုံကအဲ့ဒီလိုခြေတော်ကလေးဖြားလေးကော့ပြီးဆင်းပေးတာတိတ်ကြိုက်အဲ့ဒါဘုံရဲ့ဘိုးထားဘုံရဲ့ဘိုးထား အဲ့တော့ခြေတော်လေးကောပြီးတော့ထိုင်ပြေကိုကအဲ့ဒီပုံမှာကာယလေးခွာထိုင်တာအောင်တိတ်ထိုင်လို့ကောင်းတာနော်ကျွန်တော်တို့ထိုင်ဘူးလားတော့မသိဘူးထိုင်ဘူးလားဒီကူမနိုင်ငံညာဖြစ်ဘိုးထိုင်နေပါလိမ့်မယ်အမေဘိုးထိုင်လောက်ပဲစိမ်းကြောက်အဲ့တော့အမေရဲ့အဲ့ဒီဘိုးထိုင်လေးပုံမှာထိုင်ပြီးတော့အမေမျက်နှာလေးကြည့်ပြီးအင်းကြီးရတဲ့ရတာတော့ကောင်းတယ်ဘာမှမချုပ်ဘူး အဲ့တော့ကိုကြီးပါပြီဆိုတော့အမေကသူ့ရဲ့ပေါင်လေးပေါ်မှာဘက်ဆိုကိုဖင်လေးမှောက်ကိုဖင်ကြရတဲ့အညစ်အကြေးကိုတုတ်ပြန်ပြီးတော့အမေနှာခေါင်းနဲ့ကိုဖင်နဲ့ကွက်တိအမေရှင်ခဲ့ပါသလားအမေနှာခေါင်းပိတ်ခဲ့ပါသလားပြန်ပါဘုရားမင်းစဉ်းစားစမ်းမင်းအမေဘူထိုင်လေးကိုမေ့နေပြီလားလို့အဲ့ဒီချိန်ကျမှကျုပ် ရှက်ရှက်နဲ့ပိတ်ထားတဲ့နှာခေါင်းကြီးပြန်ဖွင့်ချအဲ့ကြတော့မနန်တော့ဘူးဗျအဲ့ဒီချိန်ကျမှပိတ်သက်ရင်အမေဂျေဇူးကိုတိလိုက်ရတဲ့အတွက်ပျောက်နေတဲ့ယောနိသောမနတိကာရ
bien ouin la. Mwen la. Tigini nya. Boutan yon chizugo. Nga sekwen yare nyave. Eri ma yoni do manabi gara. Nalong duen la la me. Pyong myong yi paita yi. Ami ye chidiri gu. Tau tin pigi buware. Daya molu nalong duen magong yi. Kudu zi sura. Piyo. Nalong duen kama kudu zi sura. Xiao nari. Mangela. Eri yiru ami bongja libya lirunga. พ่อแม่สวยเลยမျိုးတွေကพ่อแม่ဆီကိုလာပြီးတော့မှာพ่อแม่မေပုံပုံကြလေပြည့်ကြီးพ่อแม่နာမှာမြေရန်ထားတော့พ่อแม่တို့တော့ဝင်တော့ဝင်ဘူးကြီးဖြစ်มาပဲတဲ့ဒီလိုပြောကြพ่อแม่อမေပုံပုံကြလေပြည့်ကြီးจุ๊ยะထားล่ะจุ๊ยဝင်တော့ဝင်ဘူးကြီးยะထားล่ะမဟုတ်လို့จุ๊กก็กุตุโตกุตุဘူးကြီးยะထားล่ะမှန်လားမှန်ပါတယ်အဲ့ဒီမှာနှလုံးသွင်းပုံလေး นะမျိုးဝင်တော့ဝင်ဖို့လို့လေနှလုံးသွင်းလို့ရှာကုသိုလ်တို့ကုသိုလ်ဖို့လို့လေနှလုံးသွင်းလို့ဝင်တော့ဝင်ဖို့လို့နှလုံးသွင်းရင်ကုသိုလ်ရပါမလားရပါဘူးရွှေတုံကြီးဆိုလို့ရှိရင်တော့ကုသိုလ်တို့ကုသိုလ်ဘိုးကြီးဆိုရင်တော့ရလာဘောမှန်လားဟေ ကုသိုလ်တို့ကုသိုလ်ဘိုးကြီးနဲ့ရွှေတုတ်ကြီးနဲ့ဘယံကတန်ဖိုးကြီးနဲ့အမြင်ဒီလိုလိုလေသိတာပဲနော်ဓမ္မလို့ပြိသက်ရေးသာသမိတွေကလေမိဘတွေကိုအဲ့ဒီအညစ်အကြေးတွေကျင်ကြီးကျင်ငယ်တွေနဲ့ပတ်သက်ပြီးတော့လုတ်ပြရတော့မယ်ဆိုရင်သာသမိတွေကတွက်ခဲ့တာများလားမှန်လား တကယ်တကယ်အဲ့ဒီနေရာမှာနှလုံးသွင်းမတက်ဘူးရွှေတုံးနဲ့ကုသိုလ်ဘုရားတန်ဖိုးကြီးတို့ဟုတ်တယ်နော်အဲ့ဒါပိသက်ကြီးတခါတလေကျုပ်ကလေအမေဒီအီးပါချရွှေတုံးနေပါချစေချင်တာအကယ်၍သာဒီညအမေအီးပါမယ်ဟေ ပါရီပါချပါလို့ရွှေတုံးနေပါချမှာဆိုရင်ပိသက်ရေသာသမိတွေခွာပါမလားမလီစောင့်နေမှာအမေပါလာနဲ့တတော်ဝန်တော်တော်ကြီးကြာလာတာမလီဒါငါတော့အမေပါပါဟုတ်မေရဲ့နောက်တတော်မိဒါလည်းငါတော့ ပေးပေးဝေယူမာလာလူယူမာလာကုသိုလ်ထုံးနဲ့ရွှေထုံးဗျာတန်ဖိုးကြီးတို့ကုသိုလ်ထုံးနဲ့ရွှေထုံးဗျာတန်ဖိုးကြီးတို့လုံးပြန်နိကဲပေးပေးရွှေထုံးမဟုတ်တော့အဲ့ဒီဤထုံးများသည်မြင်တတ်လို့ရှိရင်ဤထုံးလားကုသိုလ်ထုံးလားကုသိုလ်ထုံးနဲ့ရွှေထုံးဗျာတန်ဖိုးကြီးတို့ ဟုတ်တယ်ပိသိကုသိုလ်အိုးနဲ့ရွှေအိုးဗျာတန်ဖိုးကြီးမှန်တော့ဟုတ်ပြီနော်ပိသိရေမေပါချတာတွေချင်းကြီးချင်းငယ်အိုးတွေကိုကုသိုလ်အိုးကုသိုလ်အိုးလို့သာနှလုံးသွင်းလှမ်းမယ်ဆိုလို့ရှိရင်ပိသိရေအဲ့ဒီကုသိုလ်အိုးကိုတွက်ကပ်ပြီးတော့ပြစ်ကြမှန်လာလုပြီးတော့ပြစ်ကြမှန်လာအခုတော့တွက်ကပ်နေတယ်ဆိုကနေက กุตุโอโลบะเมนနိုင်ဘူးอีโอชีโอโลเมนနေလို့ตั้วกันနေတာအဲ့ဒါပြောချင်တာကအာယောနိသောမနတိကာရမိဘကိုလှုပ်ကျွေးလိုက်လှုပ်ကျွေးလိုက်ယောနိသောမနတိကာရနှလုံးသွင်းလေးလှမှာဒါကကုသိုလ်တို့ကုသိုလ်ဒုံကုသိုလ်အိုးလို့ရွှေရုံးရွှေခဲဆိုတာဒီဘဝစားတော့ပြေကုန်ပါပဲဟုတ်တယ်မလား กุตุโตกุตุโพก็တော့ခင်ဗျားတို့နောက်ဘဝလည်းပဲအကျိုးပေးတွေကောင်းပြီးတော့နိဗ္ဗာန်ထိမပိုးလမ်းပို့မှာမှန်လားဟိဒါဆိုရင်ပိသက်ရေမိဘတွေကိုလှုပ်ကြွေးမယ်ဆိုလို့ရှိရင်ကုသိုလ်စိတ်ဖြစ်ဖို့ဆိုရင်အဘိဓမ္မာစကလုံးလေးတစ်လုံးကိုပြောပါယောနိသောမနတိကာရနှလုံးသွင်းလှမှကုသိုလ်ရမယ်မှန်လားဟိ
ဒါဆိုရင်အဲ့ဒီလိုနှလုံးသွင်းလှဖို့ဆိုရင်လည်းပဲမိဘဂျေဇုတွေကိုမေ့ပြန်ရပါမလားမရပါဘူးနှလုံးသွင်းလေးလှဖို့ဆိုရင်မိဘဂျေဇုကိုမေ့ပြရမှာလားမိဘဂျေဇုကိုပြန်တတိယမှာလားပြန်တတိယမှာအခုနဘုံမိဘဂျေဇုကိုအမေ့ဘူတိုင်လေးကိုမေ့နေစဉ်တုန်းကဘုံမှာအာယောနိတော်မနတိကာရဖြစ်နေတာ အမေပူတိုင်လေးကိုပြန်လဲတန်တာတတိယလိုက်ခါမှာယောနိကောမနတိကာရဆိုတာရှောင်းလာတယ်။အယံမလို့တော်ကောင်းများမိဘဂျေဇုတွေမိတ်မဖြစ်ပါနဲ့။မိဘဂျေဇုဆိုတာမေ့ထားမှာမဟုတ်ဘူး။ပြန်တွေးရမှာ။ဘာလို့ရမှာတော့။အယံမလို့ဘုံဘုံကတော့အမေဂျေဇုတွေကိုပြန်တွေးပါလေဖေဂျေဇုတွေကိုပြန်တွေးပါလေ။ မိဘဂျေဇုဆိုတာပြန်ပြန်တွေးပြန်ပြန်ကြည့်မှမြင်တာဗျဂျေဇုတွေမြင်တိုင်းမြင်တိုင်းဂျေဇုတင်တာအဲ့ဒီလိုဂျေဇုတင်မှလည်းဂျေဇုဆက်လို့စိတ်တွေကပေါ်တာမှန်လားဒီကိစ္စကြတော့ပိသက်ဘုံဘုံတို့ကဒီဘက်ပေါ့9နှစ်ရဲ့ဒီဘက်ပိုင်းမှာအမေကိုပြုစုခဲ့တာတွေစောင့်ရှောက်ခဲ့တာတွေ အများကြီးပြန်တွေးလို့ရအဲ့ဒါတွေကိုပြန်ပြန်တွေးရရင်အရသာအရန်ရှိကျွေးဂျေဇုတွေပြန်တွေးတာပေါ့နော်ဒါမဲ့လို့တွေးနိုင်တာလည်းပေးသေးရဲ့ဘာဂျေဇုပဲတွေးလို့ရလဲကျွေးဂျေဇုပဲတွေးလို့ရဘုံကကျွေးဂျေဇုကိုတော့မကြာခဏတွေးတယ်သို့တော်ဘုံဘုံသိကျင်တဲ့ဂျေဇုရှိတယ်အဲ့ဒါမွေးဂျေဇုကျုပ်တည်းရဲ့အမေကိုမေးတယ်မေးလို့ ตาโหบลุมวยแกเลยหลูเปาะเปียวล่ะหลูอู้สิอ่ะบ่รู้บ่รู้นะหมู่ฮู้หลูจ้วยเจซูโหพ่อๆแม่เปลี่ยนๆตวยพี่รอเจซูฤาโหเปลี่ยนตวยได้อย่างเปลี่ยนจี้ได้อย่างล่ะตวยดิหมวยเจซูจ้ะรอจุบ่รู้จี้อ่ะมันไม่ติดอูยาหลูเออพ่อๆโหมวยแกเนี่ยปုံนี่เปาะเปียวล่ะหลูเออพ่อนี้ผิดแม่ตามุล่ะไม่ติดอูตอเลยไปรู้อ๋อมวยแกอ่ะล่ะ ကျုပ်ကလေးသေးလို့အောင်ဒီကျုပ်သိချင်တာလို့ဒေဝကြီးဘုံဘုံကိုမွေးခဲ့တဲ့နေ့ကထောင်960ခုနှစ်ဆယ်ဇန်နဝါရီလ6ရက်နေ့မှာဘုံဘုံကိုမွေးပါတယ်။ဘာမှလို့ဆိုရင်1903ဆယ်နှစ်တိတော်လာပြီကျော်73ရက်နေ့မှာဘုံဘုံမွေးပါတယ်။အခုဒေဝဇာတော်ဦးသူမင်္ဂလာနဲ့ဘုံဘုံဒေဝဇာတော်ကအခုတတော်90ပြည့်ဘုံဘုံကအခု48မှာ အဲ့တော့ဘုံမွေးနေ့ဟာဇန်နဝါရီလ6ရက်နေ့အင်္ဂလိပ်လိုဓမ္မလူဆိုနေတော်လာပြီကျော်73ရက်နေ့ထောင်960ထောင်1310ပိသေတိုးသူအမေဆိုတော့တိုးကလက်တယ်နဲ့မွေးရတာပေါ့တဲ့မကျွမ်းကျင်တဲ့လက်တယ်နဲ့မွေးရတယ်ညနေ3နာရီလောက်ကအဲ့ဒီလက်တယ်နဲ့မွေးဖို့စူးစမ်းလိုက်တာ ပေးတဲ့မွေးကနေမှာပေးလို့မျောမှာချွေးတစ်ပြိုက်ပြိုက်အသက်ထွက်လို့မတက်ကျုပ်ကိုညှစ်ထုတ်တာတော့ကျုပ်ကအပြင်မရောက်ဘူးအမေကသုံးနိုင်ရနေမွေးလိုက်တာ၄နိုင်၅နိုင်၆နိုင်ခွန်းနိုင်မမွေးနိုင်အဲ့ဒီမှာပေးတဲ့ဘိုးဘုရားဟာမဖြစ်ဘူးသေတော့မှာပဲသေတော့မှာပဲဒီလက်ပဲနဲ့တော့သေတော့မှာပဲ အဲ့ဒါဖေးကလက်ကြီးကောင်းလို့ပြီးတော့မမွေးနိုင်တဲ့အမေကိုလက်ရနေထုတ်လှိဘော်တင်အစင်းတွေတက်တဲ့ကြောက်တွေချင်းတွေများတယ်ဘုံဘုံတို့တိုးရွာတွေကနေပြီးတော့မြို့ပေါ်ကိုလှိဒုံးဆိုင်ပြီးတော့မောင်းပြီးအမေကပြောတယ်လှိဒုံးဆိုင်မောင်းပြီးတဲ့အခါမှာအိုးအမေ အသက်မသေးနဲ့။တားလေးကိုအသက်ရှင်ပြီးမွေးပေးခဲ့ခြင်းတာ။မွေးပေးခဲ့ခြင်းတာ။ဒါကြောင့်အမေအသက်မသေးအောင်အသက်ထွက်မသွားအောင်မနဲ့ထိန်ပြီးတော့တတိလက်လို့မသွားအောင်။အန်ကျိတ်ပြီးတော့အမေလိုက်သွားခဲ့။အဲ့ဒီလိုအစင်းတွေတက်တဲ့ကြောက်တွေချင်းတွေများတဲ့ဘုံဘုံတို့ရွာလေးကနေမွေးနိုင်တဲ့အမေကိုလှိဘော်တင်းပြီးတော့မောင်းပြရတယ်မြင်ခွင်း ဖုံးအတွေးထဲမှာမြင်ကြည့်။အော်ဘုရင့်ပြာငါလူဖြစ်ဖို့အတွက်
အမေရအဲ့ဒီလောက်ဒုက္ခတွေခံခဲ့ရသလားပြင်းမလိုက်တာအမေရတနာလိုက်တာကျေးဇူးတင်လိုက်တာအမေကျေးဇူးတင်လိုက်တာကျေးဇူးဆိုတာပြန်ကြည့်မှမြင်တာကျေးဇူးဆိုတာမြင်မှလည်းတင်တာတင်မှလည်းဆက်နိုင်တာဘုံဘုံအမေရဘုံဘုံတို့နှစ်ထွေးမျိုးလေးရဈေးအောင်မှာည9နာရီရောက်သွားပြီးတော့ဆရာဝန်နေနဲ့ဝေဖွားနိုင်နေပါလေဘုံဘုံအိမ်မသေးခဲ့ပါဒါပေမဲ့လို့အမေဟာသေမင်းနဲ့နိုင်ပေါင်းများစွာစစ်ခင်းခဲ့ရတယ်ဆိုတော့မသေးကြဘူးလားအဲ့ကြောင့်ဘောရပီယဆိုတာအမေအေးလူသေမင်းနဲ့စစ်ခင်းပြီးမွေးခဲ့လို့လူဖြစ်ခဲ့ရတယ်လူဖြစ်ခွင့်ရခဲ့တယ်ဒါတယောက်ပါဒါကြောင့်ဖမွေးရဲ့မွေးနေ့ရောက်တိုင်းအဲ့ဒီဒုက္ခတွေကိုဖမုံပြန်ကြည့်အဲ့ဒီဒုက္ခတွေကိုဖမုံမြင်တိုင်းအမေကိုတနာလေတနာတယ်ကျေးဇူးလေးတင်ဒါကြောင့်မလို့ဘုံဘုံမွေးနေဆိုတာ definition point မွေးနေဆိုတာအမေဒုက္ခတွေပြင်းထန်ဆုံးခံခဲ့ရတဲ့နေ့မွေးနေဆိုတာအမေအပင်ပန်းခဲ့ရဆုံးနေ့မွေးနေဆိုတာအမေစွန့်စားခဲ့ရဆုံးနေ့မွေးနေဆိုတာအမေသေမင်းနဲ့စစ်ခင်းခဲ့ရတဲ့နေ့ဒါကြောင့်မွေးနေဆိုတာအမေရဲ့မွေးဒုက္ခမွေးကျေးဇူးတွေအထူးမြင်အောင်သိအောင်ကြည့်ပြီးတော့မွေးကျေးဇူးတွေကိုအထူးဆက်ရမယ်နေဝင်နေဒါမဲ့လို့ပြိတဲ့ခင်ဗျားတို့တွေကိုယ်ကိုယ်တိုင်လည်းမွေးနေတွေလုပ်ကြပဝင်းရှင်မှလည်းမွေးနေတွေတွေ့ကြပါပဲမွေးနေလုံတိုင်းမွေးနေလုံတိုင်းပြိတဲ့ဘသူအဓိကမွေးနေ့ရှင်အဓိကဖြစ်မွေးနေ့ရှင်ကဘာလုပ်လဲမွေးနေ့ကြီးဝယ်မယ်ပြီးရင်ဖျောင်းနိုင်နေထုံးမယ်ပြီးရင်လက်ဆောင်ပေါကောင်ပေးမယ်တငယ်ချင်းတွေဖိတ်မယ်အဲပိတ်တဲ့မွေးနေ့ရှင်ကြီးကဝေကောင်းစားလာတွေဝေးပြီးတော့မွေးနေ့ကြီးရဲ့ထိတ်မှနေရာယူမယ်ပြန်မွေးနေ့ရှင်အတွက်ဘာလုပ်ပြီလဲဆူတောင်းပေးလို့ပါအောင်ဘလို့ဆူတောင်းပေးကြHappy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. ဖြောင်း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 ပါဗျာ။မလီလက်ကုတ်တန်နေချာမှာမွေးနေ့ရှင်ကြီးကတော့ပြုံးလို့ပျော်လို့သူ့မွေးပေးခဲ့တဲ့အမေကတော့မိဖို့ကြောင့်နဲ့မှာမိကိုတလုံးလုံးနဲ့နေရာမရရှာဟုတ်မဟဲလားတကယ်တော့ပိတ်သက်ရေမွေးနေ့မွေးနေ့ဆိုတာဘသူအပင်ပန်းခဲ့ဆုံးနေ့ဘသူဒုက္ခရောက်ခဲ့ဆုံးနေ့မွေးနေ့မွေးနေ့ဆိုတာပိတ်သက်ရေခင်ဗျားတို့မွေးတိုင်းမွေးခဲ့တဲ့မွေးနေ့ဆိုတာလည်းပဲပြန်စဉ်းစားရင်အမေရိကသေမင်းနဲ့စစ်ခင်းပြီးတော့မွေးခဲ့ရတာကြည့်ပဲဒါကြောင့်မလို့လည်းပြောတာပေါ့လွေတဲ့ချိန်ကနေမွေးတဲ့ချိန်ထိအောင်ပိသက်ရေတင်းញိုင်ကိုဘယ်နှခါမျက်စောင်းထိုးသုံးခါမျက်စောင်းထိုးတယ်ဆိုတာဘာနဲ့ရှင်းရတာလို့အသက်နဲ့ရှင်းရတာမှန်လားဟေးဒါကြောင့်မလို့ဖမောကတော့မွေးနေ့ချင်းပါရင်ဖမောမွေးနေ့ချင်းပါရင်အမေရရှိသေးတာဟုတ်အမေရရှိသေးတဲ့အတွက်ကြောင့်မလို့ဖမောဘုရားပြရတော့မွေးနေ့ကြီးထိတ်မှာကျုပ်နေရာမယူအောင်အမေကိုနေရာပေးအမေကိုနေရာပေးပြီးမွေးနေ့ဆူတောင်းပွဲလေးလုပ်ပါအဲ့တော့မွေးနေ့ဆူတောင်းပွဲလုပ်တဲ့အခါမှာဘုံဘုံအတွက်မွေးနေ့ဆူတောင်းပေးတာဘုံဘုံသိပြီးတော့မလိုအောင်ဘုံဘုံကိုမွေးထုတ်ပေးခဲ့တော့အမေအေးလူကိုကျုပ်ကဆူတောင်းပေးစီရှင်လားဘုံဘုံရဲ့တရားနာပိတ်သက်တွေဘုံဘုံရဲ့တရားဓမ္မတွေဘုံဘုံရဲ့တငယ်ချင်းတွေရဲ့မေတ္တာတွေကိုခံယူပြီးတော့အမေကိုတိတဲ့အသက်ရာကျော်ရှေးစီရှင်တာကျုပ်ကအဲ့တော့ဘုံဘုံကမွေးနေ့ဆူတောင်းလေးဆိုတဲ့အခါမှာ
Happy birthday to you လို့မဆိုဟမ်းယူဆိုရေဘုံဘုံကိုညွှန်းမှာပေါ့ဗျာဘုံဘုံကိုမညွှန်းနဲ့တော့မွေးနေ့ဆိုတာအမေဒုက္ခတွေခံရဆုံးနေ့မွေးနေ့ဆိုတာအမေပင်ပန်းခဲ့ရဆုံးနေ့မွေးနေ့ဆိုတာအမေစွန့်စားခဲ့ရဆုံးနေ့မွေးနေ့ဆိုတာအမေသေမင်းနဲ့စစ်ခင်းခဲ့ရတဲ့နေ့ဒီမွေးဒုက္ခမွေးကျေးဇူးတွေကိုသိပြီးတော့အမေကိုထိတ်ဆုံးမှနေရာပေးပြီးမွေးနေ့ကျင်းပါမယ်နေ့အဲ့တော့အမေကိုပဲဆူတောင်းပေးတယ်ဘုံဘုံလည်းဆူတောင်းပေးတယ်အာလုံတရားနာပိတ်တည်းဘုံဘုံတငယ်ချင်းတွေမိဆွေတွေလည်းအာလုံဆူတောင်းတဲ့ခန္ဓာလေးလုံးပါအဲ့တော့ happy birthday to you နေရာမှာကျုပ်ကရေးမကြည့်ဘူးမေယာရေးကြည့်တယ် you နေရာမှာဘုံကအမေလေးထည့်ပေးလိုက် happy birthday to အမေ happy birthday to အမေHappy birthday, happy birthday, happy birthday to me. So, me, let go of the need. Jump, jump, yeah. Hello, baby. I mean, I do what takes over me and be, Peter. Why, Peter, suit down, Peter? I mean, I'm yellow, Inga, me, the lady, see, Peter. Pure knee like her. Be did in a chin and knee like her. Put more.အမေကိုပြောစေချင်တာမှန်လားဘာဖြစ်လို့လို့ဆိုတော့ပိသက်ကြီးမွေးနေ့တက်ရောက်လာတဲ့လူတွေအားလုံးဟာအမေကိုနံပါတ်1ကျေးဇူးတင်ရမှာဒီကနေ့ခင်ဗျားတို့နားရီသဘောပေါက်လို့အောင်သစ္စာတရားတွေသိအောင်ခန္ဓာဉာဏ်ရောက်အောင်သစ္စာတရားတွေဟောပြောပြသဆုံးမနေတဲ့တို့ဒကာရမတွေရဲ့ဆရာသမားရုပ်ဆရာတော်ဥတုမင်္ဂလာဥတုမင်္ဂလာကိုကြည့်ယေရှုတင်နေလို့ပြန်ဦးဥတုမင်္ဂလာကိုမွေးထုတ်ပေးလိုက်တော့အမေယေရှုတင်မို့မလို့ဘူးလားမှန်လားဒီအမေတွေမွေးပေးလိုက်လို့ဒီလိုသားကောင်းယရနာတွေရပြီခင်ဗျားတို့တို့ရေသစ္စာတရားတွေနာခွင့်ရတာမှန်လားဟေးဟေးဒါကြောင့်မလို့ဘုန်းတော်ကဒီကနေ့ဥတုမင်္ဂလာရဲ့မွေးနေ့မှာလည်းပဲကဲဥတုမင်္ဂလာအတွက်ဆူတောင်းပေးမယ်ဆိုရင်အမေအတွက်ဆူတောင်းပေးမကောင်းလားမှန်ပါပါခဲ့လောက်ပါအောင်ဥတုအမေအတွက်ဆူတောင်းပေးရအောင်ကဲ Happy birthday to အမေ Happy birthday to အမေHappy birthday, happy birthday, happy birthday to me. Wonder, no? Me, we will promote no one till you name a confusion. Through Panzello, Joto Lucetta. Through Muelo, Joto Lucetta. Shinala. How we know?ဒါဆိုရင်ပိသက်ရေအမေကိုထိတ်ဆုံးမှနေရာပေးပါစိတ်နဲ့လှုပ်ကျွေးမယ်ကုသိုလ်စိတ်နဲ့လှုပ်ကျွေးတဲ့ဆိုရင်ပင်ပင်ပန်းပန်းလှုပ်ကျွေးရလားလားရွှေရွှေလန်းလန်းလှုပ်ကျွေးရလားလားရွှေရွှေလန်းလန်းလှုပ်ကျွေးမယ်ဆိုရင်မျက်နှာလေးပြီးဘလို့ထားရမှာဘာပဲပေးပေးဘာပဲကျွေးကျွေးဘာပဲလှုပ်လှုပ်ဒီအောင်ပြုံးလေးသာလှုပ်ပေးမယ်ဆိုရင်အမေတွေစိတ်မချမ်းသာဘူးလားအမေတွေကိုကြမ်းမာမယ်အမေတွေအဆင်ပြေမယ်အမေတွေပြင်အဆင်ပြေတာမဟုတ်ဘူးအမေတွေကိုထိတ်ဆုံးမှနေရာပေးကုသိုလ်စိတ်တွေနဲ့လှုပ်ကျွေးနေတဲ့သားသမီးတွေရဲ့ကံစားတာဘာရေရယာမှမချေနဲ့တရက်ထက်တရက်တစ်လထက်တစ်လတစ်နှစ်ထက်တစ်နှစ်မြင့်ပြီးရင်ဘာဖြစ်လို့လို့ဆိုတော့အမေနဲ့ပတ်သက်တဲ့ကုသိုလ်ဟာမာမန်ကုသိုလ်မဟုတ်ဘူးတရားဓမ္မတို့ရဲ့အမေနဲ့ပတ်သက်တဲ့ကုသိုလ်ဆိုတာအကျိုးပေးမြန်လဲမြန်လဲတန်လဲတန်ဒီဘဝမှာတွေကိုပိသက်ရင်အကျိုးပေးတွေကကောင်းတာဒါကြောင့်ထိတ်ဆုံးရောက်ချင်တဲ့သားသမီးတွေထိတ်ဆုံးကအောင်မြင်မှုတွေထိတ်ဆုံးကတိုးတက်မှုတွေထိတ်ဆုံးကကြီးပွားမှုတွေထိတ်ဆုံးကနေရာကြီးတွေလိုချင်တဲ့သားသမီးတွေ
ပေးပြီးရင်ဆရာစီမသွားပြီးတော့ဘာကြရရာမှချင်းနေလဲမိဘကိုနေ့စဉ်ကုသိုလ်စိတ်နဲ့လောက်ကျွေးပြီးတော့ကိုယ်ကံစားတာကိုမြင့်မှာမှန်လားဟိပေးသေးမိဘနဲ့ပတ်သက်လို့ကုသိုလ်တွေယူမယ်ဆိုလို့ရှိရင်လေကောင်းချိုးတွေမပေးဘူးလားပေးပါရဲ့ဟေးမိဘနဲ့ပတ်သက်လို့အကုသိုလ်တွေယူမိရင်လေ အဲ့ဒီအာဟုသူတွေကအကျိုးပေးမြန်လဲမြန်တယ်တန်လဲတန်တယ်ဗျာမှန်လားအကြောင်းမလို့တချို့သားသမီးတွေကအမေကိုပိတ်ဆုံးမှကြောင်ထိုးထားတယ်အမေကိုပြင်မကြတဲ့မိကိုစော်ကားကြတယ်ရှူလိုက်အဲ့ဒီသားသမီးတွေကမိဘနဲ့ပတ်သက်လို့အာဟုသူတွေမယူဘူးလားအဲ့ဒီအာဟုသူတွေကလည်းအကျိုးပေးမြန်လဲမြန်တယ်တန်လဲတန်ရှင်းလား ဘုံမကိုယ်တွေလေးပြောဘုံမမလေးမစိုးရိမ်တဲ့ဒီမှာနေတော့မစိုးရိမ်တဲ့ဒီရဲ့နောက်ဘက်ကစိမ်းမရက်ကိုတည်းမှာဆွမ်းခံထွက်အမေညိုးတဲ့ပန်းရောက်ပြီးတော့ဆွမ်းလောင်းအမေအိုးကြီးအဲ့ဒီမေအိုးကြီးမှာသားမရောက်သမီးတယောက်အမေညိုးကြီးကဘာပြောလို့ရှင်မရရေတဲ့မနဲ့ဆိုတပြီးတော့ပန်းရောက်နေပတ်စံလေးနဲ့ရှင်မရတို့ဆွမ်းလောင်းလာတိတ်စိတ်ချမ်းသာ ဒါပေမဲ့တပည့်တော်ညက်နေတိုင်းကိုတော့ကြောက်တယ်ဗျာ။ဘာဖြစ်လို့လို့အမင်းညိုရဲ့။ညက်နေကြရဲ့တပည့်တော်သားသမီး၃ယောက်စလုံးကတပည့်တော်နှလုံးသားကိုမီးနဲ့ရှို့လာတယ်။အဲမင်းညိုဘယ်လိုရှို့လာလို့။သားနှစ်ယောက်ကလည်းမူးထောင်ထောင်တောက်တယ်ဗျာ။ယူဆိုင်နော်။တောက်တယ်ဆိုတာအမေနှလုံးသားကိုဘာနဲ့ရှို့လာလဲ။မီးနဲ့ရှို့လာတယ်ပြောမရလို့ဟုတ်တယ်မလား။ သမီးရလည်းမလိမ္မာဘူးခင်ဗျာတပည့်တော်နှလုံးသားမီးနဲ့ရှို့သူလည်းတောက်တာတောက်လာပြီဆိုရင်လူစိတ်တွေပြောင်းပြီးတော့အမေကိုမိမမသိတော့ဘူးတဲ့ဆဲတာတွေဆိုတာတွေချိန်တာတွေမောင်းတာတွေတခါတလေတပည့်တော်ကိုတိလေးရောက်ပြီးတော့သူတို့စော်ကားလာရှိတယ်ခင်ဗျာပြေးပြေးလေးဒီသားသမီး၃ယောက်စလုံးဟာအမေနဲ့ပတ်သက်လို့နေ့စဉ်အာဟုသူတွေမရဘူးလားဘာရှင်ရချေချေကံကောင်းလာတော့ အခုတို့လုံနေတဲ့သားသမီးတွေရဲ့ကံစားတာတဖြည်းဖြည်းကြတယ်။တည့်ရဲ့ဘုံဆုံးကတော့တာကြီးဖြစ်တဲ့သူကမိဖို့ကြောင့်နဲ့မှာထုတ်တန်းမှာဇေယျချပြီးတော့ဝေးနေ။ကံဆိုးလာနော်။အဲ့ဒီသားကံဆိုးပြီးတော့ချုံလာလောက်ပဲကြာတနည်းထဲ။သမီးဖြစ်တဲ့သူကတညနေမှာအမေညိုကြီးနဲ့ သူမူးပြီးတော့တောင်းတာမရလို့ဆိုထွေးလုံးရစ်ပတ်ဖြစ်ပြီးတော့တပြည့်စီးရိုးနေကြတယ်။အဲ့ဒါရက်ကွက်ကဝိုင်းခံပြီးတော့အမှတ်ခွန်ရဲစခန်းအဲ့ဒါမှတ်ခွန်ရဲစခန်းကအချုပ်၃လချပုံမှတ်မိ။အဲ့ဒီချုပ်၃လပြန်လွတ်လာဆေးရဖေးချ။အဲ့ဒီသမီးလည်းသူ့အိမ်ထဲကထုတ်တမ်းမှာဇေယျချပြီးဖေးရော။အဲ့တော့ဘုံကအော်မိမနဲ့ပတ်သက်လို့အာဟုသူတွေယူမိ အကျိုးပေးရတာတန်လဲတန်နေမြန်လဲမြန်နေမှန်လားဟိဆိုလိုက်အမေဖေအားဖေအားသူပြမာပြမာအကုသို့အလွန်ကြီးမာတယ်အကုသို့အလွန်ကြီးမာတယ်